Chanoroya Shanego, Jeshu Abene Jare Pretamya Anume Mingla. Edo, Chanoru Ti Somatoami Echema Boli, no? Chanoru at that Gila Eche. Niyama swimmo. Hala now. Sene sangane nina se Tilu Kalari ma Kani Chanoru Gidu Chong Duniare Tokari Tokari Swing take lamb movie. Sesso yuns are way gone at a Luku a two pound movie, Wally, no? Daddy Alo, General Ruya, new set. Lungay, General Tazin, new set. No. Kabahi, this is the evil. Time you read my chung Ruya on General Ru. A coup. Nang and Daria. Then I am ya choose a jayamapo. No? Nanga Narema town, Shiba. Luria blue, every door to what I've been saying, I've been need I've been here. Tola, he looked up a bit here, cargo, he looked up a bit here, time to you, cargo, and I've been time to you, and I have, hala, dilumu, Tola, he loaded up a bit here. Lurima, Lurain, Lurima, Tama, Apido, say go on along all it is. A tie a leo, Sijawa, the nominator of your time. Dalidia Baja Piaguini Ale, Lolo de Cinema, Dodari, Lobari, Mohari, Dari, Generua Usoni, that duet. Generu Mita diari, Canchoni diara. Loba say do, Doda say do. Loba ba lobale, Nanga inebio and Odaga, Anna Lobao. Two are Nanga Yima, Anna Baja Lugile. And I allusion of your sweep yet, with yet, Ludia Dalum, Yavi Ludra, Elo, you sir. The Chuale, and I allusion, Ozabo, Joarima, England, Minkiga, Nalom Yuka, Jadagiria, England Kiga, Nalom Yuka, and a loop your Edo, Nalom Yuka, and a yoga, the tile. So the GPA, Nalom Yuka, and the GPA, and a yoga, Ludama, Boosi, yeah. No, Elo, you chit it. Chitaka, Jaro. ตุเนี่ยนะตุก็ยัวมาตะจี้ขึ้นเนี่ยหล่าမျိုးมาမျိုးอုပ်ขึ้นเนี่ยดิหลูမျိုးขยายขยายวนรอบขึ้นเนี่ยนรกก็နိုင်ငံมาดิหลูบ่อสุยะเมนขึ้นเนี่ยดิหลูမျိုးတွေบ่ตุโยกานะตุอศีษินสิจ๋าเอออะอานาโลภาอานาโลภาลูกเดียวเอาไอ้တော့บลูเอ๊ะขึ้นเนี่ยเราอ่ะดาริอู้ส่องนี่แหละโลภาริโดธาริอู้ส่องนี่แหละด้วยเราอ่ะมาเมตตาเตียริคั้นชอบพี่တော့มาอะคูลูမျိုးတွေขึ้นนี่ล่ะตะเกยซื้อ ဒီအချိန်မှာကျွန်တော်တို့ကအားလုံးပေါ့လीเนาะဝါစိန်ကြီးပြအားလုံးတော်လိုင်းသမားတွေရောအကုန်လုံးပေါ့ကျွန်တော်တို့ရဲ့လောဘအစိတ်လေးတွေဒေါသစိတ်လေးတွေကိုခဏထိန်းချုပ်ပြီးတော့မှခဏဘေးမှာဖယ်ထားလိုက်မယ်ဆိုရင်ခုနတော့ကမေတ္တာစိတ်လေးတွေနဲ့ပြန်ပြီးတော့မှရှုမယ်ဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့လုပ်နေတဲ့လောက်ရတဲ့ဟာအမှန်အမှန်ဆိုတာသူ့အတူအဖြစ်ပေါ်လာမှာပေါ့เนาะငါတို့လွဲနေပါ
ကျွန်တော်တို့နိုင်ငံသားတွေပေါ့လीเนาะနိုင်ငံတော်နိုင်ငံသားတွေရောအားလုံးကကမ္ဘာအလယ်မှာအမှန်တိုင်းပြောလို့ရှိရင်တော့တော်တော်မျက်နှာငယ်ရပါတယ်တော်တော်မျက်နှာငယ်ရပါဘာကြောင့်မြန်မာနိုင်ငံသားတွေဆိုလို့ရှိရင်လူအထင်သေးတာပေါ့လူအထင်သေးတယ်ဘာကြောင့်အထင်သေးလဲမြန်မာနိုင်ငံသားတွေကကိုယ်စွမ်းကိုယ်စားမရှိဘူးလို့သူတို့ယူဆမှာပေါ့ဘာကြောင့်ဒီလိုယူဆလဲ ဟုတ်လားဘာမှအရေးမရအခက်မရတဲ့ဒီပြည်တွင်းစစ်ကြီးကိုအနှစ်90ကျော်90ငါးနှစ်ကျော်ဒီပြည်တွင်းစစ်ကြီးဟိုဖြစ်နေတာဒါတော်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 နှုံအလို့ပဲပြောရမှာပဲကျွန်တော်တို့မြန်မာနိုင်ငံသားတွေရဲ့ညံ့ဖျင်းမှုလို့ပြောရမှာပေါ့နော်ဘာမှအကျိုးဘယ်သူတော့မှအကျိုးမရှိဘူးနော်နိုင်ငံတော်အတွက်လည်းအကျိုးမရှိဘူးပြည်သူတွေအတွက်လည်းအကျိုးမရှိဘူးအဲဒီဘက်က အဲတမတော်တော့လည်းအကျိုးမရှိဘူးဒီဘက်ကဒီလက်နက်ကင်ပြီးတော့မှတော်လန်တိုက်ခိုက်နေတဲ့လူတွေအတွက်လည်းအကျိုးမရှိဘူးเนาะခနေဆိုရင်တော့အဖွဲတွေကပို့လာတာပေါ့ဒီလူတွေအားလုံးဘယ်သူတော့မှအကျိုးမရှိဘူးဒီကနေ့ပြည်တွင်းစစ်ကြီးอ่ะဆိုတော့ဒီအကျိုးမရှိတဲ့ဒီပြည်တွင်းစစ်ကြီးကိုကျွန်တော်တို့တွေကကြော်ကြော်ကြီးနှွဲနေကြတော့ကဘာနိုင်ငံအသီးသီးကကြီးတာပေါ့ဟာဒီကောင်းနေ တော်တော်တုံးတဲ့လူတွေပဲတော်တော်ပိန်တဲ့လူတွေပဲတော်တော်ခက်ခဲရိုင်းပြောတော့တော်တော်စောက်သုံးမကြတဲ့
Nanganari, Lumuri, Velu, Tilumu Pitta, Pipidoma, General Nanganari, and Yamchim. No, I'm paying him, Tilurio, Turoa, Taya, Pubido, Cavalema, General Nanganari, Ludoni, Lunoni, Luari, Adomajara Lurilo, Tiluvet, Rum him, Aveli, no? Lujani, Tilumuri, Bobia, no? Oh, no, Massilia Luri. နိုင်ငံသားအားလုံးဟိုဝါသိနေပြအားလုံးအဲ့လိုအမြင်ခံရတာပဲခင်ဗျားတို့ကတော့အင်ဂျီလဲဒီတိုင်းအမြင်ခံရမှာပဲမြန်မာနိုင်ငံသားဆိုရင်ဘယ်သူမှအထင်ကြီးမှာမဟုတ်ဘာကြောင့်လဲဆိုတော့တောက်သုံးမကြတဲ့အလုပ်တွေကိုလုပ်နေတာအရင်အမြင်အဖတ်မရကြံဖြစ်နေကြတာလीနောက်ခုနကတော့လက်နက်ကင်အဖွဲ့စည်းတွေကိုလည်းအထင်ကြီးမှာမဟုတ်ခင်ဗျားတို့မြောက်သားမြောက်ပြီးနေတာခင်ဗျားတို့ဘုံမှာဟိုအထင်တကြီးလေးတစ
ဆိုတော့တော်တော်လေးရှက်ဖွဲ့ရှက်စရာကောင်းပါတယ်ကျွန်တော်တို့နိုင်ငံသားလေးအနေနဲ့เนาะအဲ့တော့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့မှအခွင့်အရေးတစ်ခုတော့ရှိနေသေးတယ်ကမ္ဘာမှာဘယ်နိုင်ငံသားမှမရဘယ်လူမျိုးမှမရဘယ်နိုင်ငံမှမရနိုင်တဲ့အခွင့်အရေးတစ်ခုကလည်းအဲ့ဒီဆိုးခွက်တွေနဲ့အတူရှိနေပြန်ရောအဆိုးတွေကအကောင်တစ်ခုတော့ကျွန်တော်တို့ပြန်ဖန်တီးယူလို့ရတယ်เนาะ ပါကြောင့်လဲဆိုတော့ကျွန်တော်တို့ကဘာလူသားတွေကမြန်မာနိုင်ငံကဘာလူသားတွေကအဲမြန်မာနိုင်ငံသားတွေကအတုံးမကြဘူးဆိုတော့ဟိုအဲကျွန်တော်အုံနောက်မရှိတဲ့လူပြင်းလူညမ်းတွေဟုတ်လားအဲ့လိုထင်းတယ်အဲ့လိုယူဆတယ်ပြည်တွင်းစစ်ကြီးကြောင့်ဟုတ်လားအရေးမဲအဖမ်းများတွေလုံနေတဲ့အတွက်ကြောင့်လူငင်းတယ်ဟုတ်ပြီဒုစရလဲပဲအဲ့ဒီရဲ့ကျွန်တော်တို့အထင်ခံရတော့လဲပဲတိုင်းပြည်မှာအဲ့ဒါနဲ့နှွေပြီ
ဘယ်နိုင်ငံမှမရနိုင်ဘူးဘယ်လူမျိုးမှမရနိုင်ဘူးကျွန်တော်တို့လူမျိုးတွေပဲရနိုင်တယ်ပြီးတော့မှအဲ့ဒီရနိုင်တဲ့ကောင်းွက်ကလည်းရနိုင်တဲ့ကောင်းွက်ကလည်းဥနာတော်ကကျွန်တော်တို့အထင်ခံရတဲ့အမြင်ဒီလူမျိုးတွေမြန်မာနိုင်ငံသားတွေဟာလာအသုံးမကျဘူးအုံနောက်မရှိဘူးဆိုတဲ့ပြည့်ရဲ့ပြုမှုတွေအထင်မြင်သေးမှုတွေကိုရောင်းမြန်ဖြစ်သွားစေနိုင်တယ်အထင်မြင်သေးမှုတွေဟာမြန်မာနိုင်ငံသားတွေအချင်းတော့မဟုတ်ဘူးအဲဒီလိုမျိုးအမြင်မျိုးပြန်ပြီးတော့မှရစေနိုင်တဲ့အခြေအနေတခုကိုကျွန်တော်တို့တန်လှမ်းနိုင်တဲ့ရယူနိုင်တဲ့အခြေအနေတခုတော့ရှိတာပေါ့အခွင့်အရေးတခုတော့ရှိတာပေါ့ဆိုတော့အဲ့လိုပြောရမလို့အခွင့်အလန်တခုရှိတယ်ကျွန်တော်တို့စဉ်းစားအဲ့ဒါပါလဲဆိုတော့ကျွန်တော်တို့ကဒီပြည်တွင်းစစ်ကြီးကိုကျွန်တော်တို့ကအမှန်တကယ်ရက်စဲနိုင်လိုက်တဲ့ဆိုရင်ဒီကနေ့ဖြစ်နေတဲ့တိုင်းပြည်မှာဟုတ်လားရောင်စုံပေါ့ဗျာနော်ဒီလက်နက်ကန်အဖွဲ့တွေဒီလိုပြည်တွင်းစစ်ကြီးအနှစ်ပေါင်း80ကျော်85နှစ်ကျော်ကြာခဲ့တဲ့ပြည်တွင်းစစ်ကြီးကိုကျွန်တော်တို့ရက်တန့်နိုင်လိုက်တဲ့ဆိုလို့ရှိရင်အဲ့ဒီမှာကဘာအံ့ဩတော့ဟာကဘာမှာဟာလာဒီကဘာမှာအရှိကြဆုံးပြည်တွင်းစစ်ကြီးကိုရက်စဲလိုက်နိုင်နေဆိုတော့ဟာလာအဆုံးသတ်လိုက်နိုင်နေဆိုတော့အကြီးအချင်းကအကြီးချင်းစီးတဲ့လူမျိုးနိုင်ငံသားတွေနိုင်ငံဆိုတော့အဲ့ဒီရဲ့အဲကွန်ထရက်ကိုကျွန်တော်တို့ရနိုင်တယ်ကျွန်တော်တို့ခဏတမတော်ခေါင်းဆောင်နေရောအဲဒီဘက်ကလက်နက်ကန်အဖွဲ့စီကခေါင်းဆောင်တွေရောတပ်ဆိုင်ရာပုံကူတွေအားလုံးပေါ့လေနော်နိုင်ငံရေးသမားတွေရောကျွန်တော်နိုင်ငံသားအားလုံးဟာအဲ့ဒီအခွင့်အလမ်းကိုကျွန်တော်တို့ကရအောင်ကြိုးစားသင့်တယ်အဲဒါဆိုလို့ရှိရင်ဒီကဘာမှာဘယ်သူမှမလုံနိုင်တဲ့ဟုတ်လားမစွမ်းဆောင်နိုင်တဲ့အစီအကြဆုံးပြည်တွင်းစစ်ကြီးကိုရက်စဲနိုင်တဲ့လူမျိုးတွေဟာလက်ရက်စဲနိုင်တဲ့ခေါင်းဆောင်တွေအဖြစ်ဒီနေ့တမတော်ခေါင်းဆောင်တွေတိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းခေါင်းဆောင်တွေနိုင်ငံရေးသမားခေါင်းဆောင်တွေအကုန်လုံးဟာအဲ့ဒီရဲ့ဂုံဥဒေသကိုရကြမှာပဲအဲ့ဒီကွန်ထရက်ကိုရကြမှာပဲအဲ့ဒါဆိုရင်ကဘာကလည်းလေးစားခန့်ညာလာတဲ့နိုင်ငံလေးစားခန့်ညာရတဲ့လူမျိုးဖြစ်သွားလိမ့်မယ်ဘာကြောင့်လဲဆိုတော့မြန်မာတွေကအချင်းမဟုတ်ဘူးမြန်မာနိုင်ငံသားတွေကအချင်းမဟုတ်ဘူး
ကျွန်တော်တို့အခုလိုမျိုးရန်နေဖြစ်နေကြဟုတ်လားပြစ်ကြခတ်ကြတတ်ကြတော့ကျွန်တော်တို့တိုင်းပြည်တော့ဘာမှလည်းအကျိုးမရှိဘူးနှစ်ပေါင်း900ကျော်တိုင်းပြည်ကလူမျိုးရောဗျာနော်ဖွံ့ဖြိုးတခြားနိုင်ငံတွေနဲ့ဆက်လို့ရှိရင်နောက်ကြတယ်ဘယ်သူမှအပြစ်တင်နေစရာမလိုဒီကိစ္စတွေအားလုံးဟာဟိုလူကြောင့်ဒီလူကြောင့်ဟိုအဖွဲ့စည်းကြောင့်ဒီအဖွဲ့စည်းကြောင့်ရဲ့လူမဟုတ်ဟိုအစိုးရကြောင့်ဟ
Baduzima, Baduama, Dija Town, Sinida, New Maho, not GP Renzi Jijauta, Genoa, Tambia, no Janela. Hario Genoa, Tizia, three nine Bundu, no? Alo Diana, Lenaga, and Prezi Gonzalele, Diani Mita Cane. Now the Kua, the Nanga Eda Mari Boga, no? Camarito Lai and Azuri or Colombo. Genoa Dodari, Lobari, Dario. Nenelli canali, paper alline, Yenema Camaro lets in Ejanoa, maybe, no? A wizard or Lobari Dodaria, Usaun, or Kogu and Lepu Long, Elumipsit, no? Along Ejanjaba, the Pekinjaba, the Ja, no? Nomanang and Ojila Elemia, Ejamadilu, sit down me by, no? Along Jesutema, no? Go village, use Ijaba, Ejamba, Pekinba, no?